အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုကတော့အထွေထူးတော့မဟုတ်ပါဘူးကျွန်တော်ဒီမနေ့ကတင်ပေးလိုက်တဲ့Talkback 12.2ပေါ့နော်အဲ့ဒါကိုမှဒီမနေ့ကဟာက32 bit အတွက်မရဘူးပေါ့နော်ဒီနေ့ကတော့64 32ရောနှစ်ခုလုံးရတဲ့ version လေးလာတင်ပေးတာဖြစ်ပါတယ်အဲ့တော့description က link ကနေပြီးတော့မှထောင်းလိုက်ပေါ့နော်ဒီ Talkback နဲ့ပတ်သက်တဲ့Talkback 12.2မှာဘာတွေပြောင်းလဲသွားတယ်ဆိုတဲ့ဟာတွေနဲ့ပတ်သက်လို့လည်းမနေ့ကဗီဒီယိုမှာကျွန်တော်အသေးစိတ်ရှင်းပြထားပြီးသွားပြီပေါ့နော်အဲ့တော့အဲ့ဒါမကြည့်ရသေးဘူးဆိုရင်လည်းကြည့်ကြတယ်ဆိုရင်နေ့ကဗီဒီယိုသွားကြည့်လိုက်ပေါ့နော်ဒီ screen reader ဆိုတဲ့ playlist ထဲမှာလည်းသွားပြီးကြည့်လို့ရပါတယ်အဲ့တော့ဒီ32ကတော့သေချာပေါက်ရတယ်ပေါ့နော်ဒီနေ့32ကို32မှာစမ်းတင်ကြည့်လိုက်တော့ရတယ်အဆင်ပြေတယ်ပေါ့နော်အဲ့တော့64လဲရဖို့ကများပါတယ်ဒါ64မှာတော့ကျွန်တော်စမ်းပြီးမတင်ရသေးဘူးဆိုတော့မနေ့ကပြတော့64 bit device ကနေပြတာဆိုတော့အဲ့ဒီမှာ 12.2 တင်ထားပြီးသားဆိုတော့ထပ်ပြီးတော့တင်လို့မရတော့တာပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲဘာမှတော့အထွေထူးမဟုတ်ဘူးပေါ့နော်အဲ့ဒီ Talkback 12.2 ရဲ့ဟိုလေးလာတင်ပေးတာပေါ့နော်ဒီ32 bit ရော64 bit ရောရတဲ့ဟာလေးတခုကြံခဲ့လို့ဗျာဒီကောင်ကAPK type ပဲ APKs မဟုတ်တော့ဘူးပေါ့နော်အဲ့တော့ဒီနေ့တင်ပေးလိုက်တဲ့ဟာကို down မဲ့install တင်မယ်ဆိုရင်ဒီ split APK installer ပေါ့နော်စိုင်ဆိုတဲ့ဟာကိုထပ်ပြီး down ရမလို့တော့ဘူးနောက်အဲ့ဒါလည်းသုံးစရာမလိုဘူးပေါ့နော်ဒီတိုင်း install လုပ်လိုက်ရုံပဲမနေ့ကတင်ထားတဲ့ဟာကျတော့ APKs type ဖြစ်တဲ့အတွက်အဲ့ဒီစိုင်ဆိုတဲ့ဟာလေးကို down ပြီးတော့မှအဲ့ဒီကနေတစ်ဆင့် install လုပ်အောင်ပါပေါ့နော်ဆိုတော့ဒီနေ့ဟာကတော့ပို့ပြီးအဆင်ပြေသွားတာပေါ့ဒီနေ့ဟာနဲ့ down မယ်ဆိုရင်တော့တကယ်တော့မနေ့ကတင်ပေးလိုက်တဲ့ဗီဒီယိုက link ကနေပြီးတော့မှ down ပြီးသွားပြီ install လုပ်ပြီးပြီဆိုရင်လည်းဒီနေ့တင်ပေးလိုက်တဲ့ဟာဒီ link ကနေထပ်ပြီး down စရာမလိုပါဘူးဘာဖြစ်လို့လဲဆိုတော့version တွေဘာတွေကအတူတူပဲအလုပ်လုပ်ပုံတွေလည်းအတူတူပဲပေါ့နော်အားလုံးအတူတူပဲဒီ APKs type နဲ့ APK type နဲ့ပဲကွာသွားတာဆိုတော့ APKs type ကတော့ပေါ့32ရော64ရောမရဘူးဒီ APKs APKs type ကဒီ32ရော64မရဘူး64ပဲရတယ်64 bit ပဲရတယ်အခု APK type မှာတော့နှစ်ခုလုံးအတွက်ရတယ်ပေါ့နော်ဒါပဲကွာတာပါ Okay အဲ့တော့ for YouTube channel ကို subscribe လုပ်ရသေးတယ်လုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော်တို့ကဒီဟာတွေသုံးခုလုံးကိုပုံစံမျိုးစုံနဲ့ link လုပ်ပြီးသွားနေတာဖြစ်တဲ့အတွက်အဲ့လိုမျိုးအားလုံးကို join ထားမှအဆင်ပြေမှာပေါ့နော်ဆိုတော့ကျေးဇူးများတင်ပါတယ်ဒီနေ့ဗီဒီယိုတော့ကျွန်တော်ဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်